Myanmar Filip တက်တည်ခဲ့မြန်မာမှာကျူဆိုပါတယ်။ဒီနေ့ပြန်သားမဲ့တနက်ကတော့ M1 carbine ရယ် M2 carbine ရယ်အဲ့ဒီထဲမှာသူတို့နှစ်ခုရဲ့ခြားနာချက်လေးတွေအနေငယ်ပြပြမယ်ပြီးတဲ့အခါကျတော့ M2 carbine ကိုအဖြုတ်တက်လုပ်ကြမှာပေါ့နော်။သူ model ထဲမှာတော့ M1 carbine ကတော့အရင်ဆုံးထွက်ပါတယ်။M1 carbine မှာ M1 carbine မှာဆိုလို့ရှိရင် original အနေနဲ့သူကဒီကအတူနဲ့လာတယ်ပြီးလို့ရှိရင်သူက M2 carbine နဲ့မတူတာကဒီမောင်းတုံးလေးပေါ့ဒီမောင်းတုံးလေးကသူကမောင်းတုံးအလုံးလေးပါမောင်းတုံးအလုံးပါဟုတ်ပြီ M2 carbine ကြတော့သူကဒီကအရှိနဲ့လာပါတယ်ဟုတ်ပါပြီအခု M1 carbine နဲ့ M2 carbine မှာဆိုလို့ရှိရင် M1 carbine ဆိုလို့ရှိရင်လည်းဒီနားလေးမှာ M1 ဆိုပြီးရေးထားပါတယ် M2 carbine ဆိုလည်းဒါ M2 လို့ရေးထားပါတယ်ဒါမောင်းတုံးအလုံးနဲ့က M1 carbine ပါမောင်းတုံးအပြားနဲ့က M2 carbine မှာဒါကတော့အလွယ်တကူသိရှိနိုင်တဲ့အချက်လက်တွေပဲဖြစ်ပါတယ်ပြီးလို့ရှိရင်ချိန်သီးပုံစံတွေမတူပါဘူး။ဒါတော့ဒီတနက်မှာတော့ချိန်သီးကမရှိဘူးပေါ့နော်ဖြုတ်ထားတယ်။ဒီမှာကျတော့ချိန်သီးပုံစံတွေကဒီလိုမျိုးလေးပေါ့နော်။ဟုတ်ပြီနောက်တော့ဘာတွေကွဲသေးလဲဆိုတော့ M1 carbine က semi auto ပဲပြလို့ရပါတယ်။ semi auto ဆိုတာတတောက်ချင်းပြလို့ရတယ်။ M2 carbine က semi auto ရော auto ရော full auto ရောပြလို့ရတယ်။ auto ကအတွဲလိုက်ပြလို့ရတာပေါ့နော်။နှစ်မျိုးပြလို့ရတယ်။အဲ့ဒီမှာဆိုလို့ရှိရင်ဒါပေမဲ့ဒီတနက်မှာတော့ M2 carbine မှာဒီတနက်မှာဆိုရင်တော့အတွဲလိုက်ပြတဲ့စနစ်ကိုဖြုတ်ထားပါတယ်။ဘာဖြစ်လို့လဲဆိုတော့သူကဒီရှားပါမှုကြောင့်ပေါ့နော်။ဒီနားလေးမှာမောင်းတုံးလေးမောင်းလေးတစ်ခုရှိရဲ့အဲ့မောင်းလေးကိုအရှိတိုးလိုက်အနောက်ဆုတ်လိုက်လှုပ်ချင်အားဖြင့်အတွဲလိုက်ပြလို့ရတယ်။အဲ့တော့ပြလို့ရပါတယ်။အခုအဲ့ဒါဆိုရင်တော့ပြအခုဒီ M2 carbine ကိုဖြုတ်ပြမှာဖြစ်ပါတယ်။အခုဆိုလို့ရှိရင် M2 carbine ကိုစပြီးဖြုတ်ပါမယ်ပထမဆုံးအနေဖြင့်ဒီကောက်ကိုဖြုတ်လိုက်မယ်ဒီကောက်ဖြုတ်လိုက်ပြီးရင်သူကဒီနေရာလေးမှာအထိတ်လေးရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ဒီလိုမျိုးဖြုတ်မယ် M2 carbine အဖွဲ့စည်းပုံကတော့ရိုးရှင်းတယ်လို့လည်းပြောလို့ရပါတယ်အဲ့ဒီဖြုတ်မယ်ဖြုတ်ပြီးတဲ့အခါကျရင်သူကဒီအထိတ်လေးကထွက်သွားတယ်ထွက်သွားရင်ဒီ test cover ဖုံးလေးပါဒီလိုရှုပ်ထားလို့ရတယ်မျိုးလေးပေါ့နည်းလေးစိတ်တူရအောင်အဲ့လိုမျိုးဖြစ်ပြီဆိုလို့ရှိရင်သူ့ကိုဒီလိုမျိုးလေးထောင်လိုက်မှဆိုရင်သူကကိုယ်တည်းတခြားဒီဘက်ကအစိတ်ပိုင်းတွေတခြားဖြစ်သွားပါပြီရေရှင်းလေးပေါ့နော်ဒီတွဲလုံးသူကပြုတ်ထွက်လာတာဖြစ်ပါတယ်ပြီးတဲ့ခါကျလို့ရှိရင်ဒီ gyro spring လေးကိုဖြုတ်လို့ရပါတယ်ဒီလေးတွန်းလိုက်မယ်ဆွဲထုတ်လိုက်မယ်ဆိုရင်gyro spring လေးထွက်သွားပါပြီဒီနေရာမှာလည်းဒီတန်ချောင်းလေးနဲ့ spring လေးနဲ့ပဲရှိပါတယ်အရင်ယူရှင်းပါတယ်ဒီဟာလေးကိုပြန်ထည့်ပြီးတော့ဒီမှာခဏထားရအောင်နော်ဒါလေးကိုဖြုတ်ပါမယ်ကျော်ရဒီနာလေးမှာအထစ်လေးရှိရဲ့အထစ်လေးနဲ့လို့ဆွဲလိုက်ရင်လေးဖြုတ်သွားမယ်ပြီးရင်မောင်းတုံးဖြုတ်မယ်မောင်းတုံးဖြုတ်တာကြတော့ဒီလေးအနောက်ကိုတွန်းမယ်ဒီလေးပေါ့နောက်ကိုတွန်းမယ်တွန်းပြီးတော့ဒီလေးဆွဲထုတ်လိုက်ရင်မောင်းတုံးပြုတ်သွားပါပြီဟုတ်ပြီနော်ဒီခါကျတော့ဒီပြစ်ခလုတ်အုံဖြုတ်မယ်ဖြုတ်ပြီးရာလေးပင်လေးဆွဲဖြုတ်လိုက်ရင်ပင်လေးတစ်ချောင်းရှိတယ်အဲဆိုရင်ဒါလေးဖြုတ်လိုက်မယ်အဲဆိုရင်ပြောင်းလေးရပါပြီဒါကတော့အဖြုတ်ပေါ့နော်ပြီးလို့ရှိရင်ဒီဟာလေးက short stroke piston ဆိုတာဒီဟာလေးကိုပြောတာဒီကောင်လေးကဒီလိုလေးဖြုတ်လို့ရတယ်နည်းနည်းလေးတော့ချောင်းနေတော့
တနက်ကဖြစ်လိုက်ပြီဆိုရင် gas တွေကဒီကနေကြည်စံကထွက်သွားတဲ့အချိန်မှာ gas တွေကဒီအပေါက်လေးကနေပြီးတော့ဒီ piston လေးကိုတွန်းမယ်ဒီ piston လေးကိုတွန်းမယ်တွန်းတဲ့ခါကျရင်ဒီ piston ကဒီ charging handle က tick လေးကိုတွန်းပြီးတော့အနောက်ကိုဆုပ်သွားမယ်ဒါလေးကအနောက်ဆုပ်သွားတယ်အနောက်ဆုပ်သွားရင်မောင်းနှုတ်ကပါသွားတယ်ကြည်စံကပြန်ထွက်သွားမယ်ထွက်သွားပြီးတဲ့ခါကျရင်အဲ့ဒီမှာနောက်ထပ်ကြည်တော့ပြန်ကုတ်သွားမှာပေါ့အဲ့လိုမျိုးလေးရှိတယ်ဒါလေးက short stroke piston ဆိုတာဒါလေးပဲဒါလေးဒီလိုလေးကစားတော့ဟိုဒါလေးပြန်တက်လိုက်မယ်တက်လိုက်မယ်ဒီလိုရှိကလေးနဲ့တက်တချို့တနက်တွေမှာဆိုလို့ရှိရင်ဒီ short stroke piston ကိုလွယ်တကူဖြုတ်လို့မရတဲ့ခါကျတော့တချို့လူတွေကဟိုရိုက်ပြီးတော့ဖြုတ်ကြတဲ့ခါကျရင်ဒီဟာလေးကွဲတာလေးတွေဖြစ်တတ်တယ်ပေါ့နော်အဲ့ဒါလေးရှိဘူးလေကြုံဘူးလေပေါ့ကဲဒီ piston လေးကိုကောင်းမကောင်းအလုံးမလုံးချင်ကြတော့ဒီပြောင်းဝါးကနေပြီးတော့လေနဲ့မှုတ်ပြီးတော့စမ်းသပ်ကြည့်လို့ရတယ်နော်လေနဲ့မှုတ်ပြီးစမ်းသပ်ကြည့်လို့ရတယ်ကဲမှုတ်လိုက်မယ်ဆိုရင်ဒီ piston လေးကထွက်လာမယ်ဆုပ်လိုက်မယ်ဆိုရင် piston လေးကပြန်ဝင်သွားမယ်အဲ့လိုမျိုးပေါ့နော်ဒီလိုလေးလုပ်လို့ရတယ်ကိုတော့မလုပ်ပြတော့ဘူးနော်ကိုတော့ပြန်တက်တော့မယ်နော်ပြန်တက်တော့မယ်ဆိုရင်အဲ့လေးကိုထည့်ပြီးရင်ဒီမှာမြောင်းလေးတိုင်းထည့်မယ်ထည့်ပြီးရင်ပင်လေးနဲ့တက်ထားပင်ထည့်မယ်ဟုတ်ပြီပင်ထည့်ပြီးတဲ့ခါကျရင်တော့မောင်းတို့ပြန်ထည့်မယ်နော်မောင်းတို့တော့ဒီလိုလေးထည့်မယ်နောက်ဆုပ်လိုက်မယ်ဆိုရင်ကဲမောင်းတို့ကနေကြပြီနော်မောင်းတို့နေကြပြီတော့ဒီ charging handle မောင်းဆွဲတန်းလေးကိုလည်းအဲ့လိုပဲပြန်ထည့်မယ်ဆိုရင်ရပြီဒါလေးနဲ့ချိန်မယ်ချိန်နေရမှာပေါ့နော်ချိန်နေရမှာပေါ့နော်ချိန်ပြီးလို့ရှိရင်သူ့ကိုစပရိတ်နဲ့ပြန်ထည့်မှာနော်စပရိတ်ပြန်ထည့်မယ်စပရိတ်တော့ကြာရဲ့ကိုယ်ထဲမှာကိုပြန်ထည့်မယ်ဆိုတော့ဒီလိုလေးပဲဒီလိုရှိရဲ့ဒီဟာလေးကိုမထည့်ခင်ဖုံးလေးထည့်အောင်နော်ထည့်ပြီးပြီဆိုလို့ရှိရင်ကဲအိန္ဒိယမှာလည်းအဝင်သွားပြီကင်ညာမှာလည်းအဝင်သွားပြီဆိုလို့ရှိရင်ဟုတ်ပြီအဝင်သွားပြီဆိုရင်ဒီလေးပြန်တက်ဆိုရင်တော့ဒုကပိုင်းထုတ်ချင်တဲ့ဆင်ခြင်းပြီးပါပြီ။ဒါနဲ့ဆက်သက်ပါမယ်။ကဲ။အများ error ရှိလေတော့ပြန်စစ်ပါမယ်။ဒါထုတ်ချင်အောင်ပါပြီ။စက်ပြီးတော့ညီကိုတို့